အားလုံးပဲမင်္ဂလာပါဒီကနေ့တော့ sketch project လေးတခုကိုစပြီးရေးကြည့်မယ်เนาะအဲ့တော့ sketch project လေးစပြီးရေးတော့မယ်ဆိုလို့ရှိရင်เนาะ sketch လေးကိုနှိပ်ပြီးဖွင့်လိုက်ပါမယ်နှိပ်ပြီးဖွင့်လိုက်ပါမယ်အဲ့တော့ဖွင့်လိုက်လို့ရှိရင်ဒီမှာ sketch လေးပွင့်လာတယ်ဒီမှာဆိုလို့ရှိရင်ဒီ maximize လုပ်တဲ့ပုံเนาะဒီ၄တောင်တုံးလေး၄တောင်တုံးလေးကိုဖြတ်ပြီးတော့ချဲလိုက်မယ်เนาะချဲလိုက်တယ်ဆိုတော့ screen နဲ့အပြည့်ပေါ်သွားပြီအဲ့တော့အပြည့်ပေါ်သွားတော့ဒီမှာ အဲကနေတဲ့ဟာလေးရေးခြင်းနဲ့ပေါ့เนาะအဲ့တော့ကနေတဲ့ဟာလေးရေးကြီးပါမယ်အဲ့တော့ကနေတဲ့ဟာလေးရေးကြီးရင်တယ်ဆိုတော့ဒီမှာကကြောင်ဆိုတဲ့ Sprite လေးပေါ်နေတယ်အဲ့တော့ကြောင်ဆိုတဲ့ Sprite လေးကိုမလို့ခြင်းမလို့ခြင်းတော့ဖြတ်ပြပါမယ်ဖြတ်ပြပါမယ်ဆိုရင်ဒီအောက်မှာဒီမှာကြောင်ပုံလေးမြင်ရမှာเนาะ mouse လေးထောက်ထားတာလည်းမြင်ရပါလိမ့်မယ်အဲ့တော့အဲ့ဒီကြောင်ပုံလေးရဲ့အပေါ်မှာဒီမှာ mouse လေးထောက်ပြထားပါတယ်ဒီမှာအမအမိုက်ပုံလေးရှိတယ်ပေါ့เนาะအဲ့ဒီအမိုက်ပုံလေးကိုနှိပ်ပြီးတော့ဖြတ်လိုက်လို့ရတယ် ဒါကြောင့်မလို့ကြောင်လေးရဲ့အပေါ်မှာရှိတဲ့အမိုက်ပုံလေးဒီမှာနော်မောက်စ်လေးနဲ့ထောက်ပြထားတယ်။အဲ့ဒီအမိုက်ပုံလေးပေါ်ကိုနှိပ်ပြီးတော့ကြောင်လေးကိုဖြတ်လိုက်မယ်။ဖြတ်လိုက်တော့ဘာထားမလဲဆိုတော့နောက်ခံ background လေးထည့်မယ်။နောက်ခံကိုဘာလို့ခေါ်လဲ? background လို့ခေါ်ပါတယ်။ရှေ့မှာထည့်ကျင်တဲ့ဟာလေးတွေကိုじゃတော့ဘာလို့ခေါ်လဲဆိုရင် sprite လို့ခေါ်တယ်နော်။အဲ့တော့နောက်ကထည့်ကျင်တာဒီ background ရှေ့ကောင်လေးကဒီ sprite အဲ့တော့ background လေးထည့်ကျင်တယ်။ background လေးထည့်ကျင်တယ်ဆိုရင်ဒီမှာ mouse pointer လေးထောက်ပြထားတဲ့နေရာလေးမြင်ရမှာဖြစ်မှာပါနော်။ အဲ့တ no, ော့ဒီမှာ mouse pointer လေးထောက်ပြထားတယ်။အဲ့ဒီထောက်ပြထားတဲ့ဟာဒီ bad draw ထဲတဲ့နေရပါ။အဲ့တော့အဲ့ဒါလေးကိုနှိပ်လိုက်ပါမယ်။နှိပ်လိုက်လို့ရှင် bad draw ထဲတဲ့နေရအောရောက်သွားတယ်ပေါ့နော်။အဲ့တော့ဒီမှာ bad draw တွေမျိုးစုံရှိပါတယ်။ဒီလို mouse လေးကိုဒီလိုလေးဆွေ့ပြီးတော့လှုပ်လို့လည်းရတယ်။သုံးဖို့ဒီဘက်က scroll bar အတုံးလေးပေါ့ကိုဖြीဆွဲပြီးတော့အပေါ်အောက်ဆွေ့ကြည့်လို့ရပါတယ်နော်။အော်ဒီ scroll bar အတုံးလေးနဲ့ဆွေ့လေးလည်းရတယ်။သုံးဖို့ mouse လေးကိုဒီဘက်နဲ့ဒီတိုင်းလေးဆွဲရွှေ့လိုက်လေးရတယ်နော်။အဲ့တော့ဒီထဲမှာရှိတဲ့ bad draw တွေတဲကနေပြီးတော့ ကိုကြိုက်တဲ့ bedrock ကိုရွေးလို့ရပါတယ်။အဲ့တော့ဒီဒီ bedrock လေးကိုရွေးလိုက်မယ်เนาะ။ဒီ bedrock လေးကိုရွေးလိုက်မယ်။အဲ့တော့ဒီ bedrock လေးကိုရွေးပြီးသွားပြီဆိုရင်ဒီ bedrock လေးထည့်ပြီးသွားပြီ။ဒါဒီ bedrock ထည့်တာပါ။အဲ့တော့ဘာလေးထည့်ခြင်းလဲ။เนาะကအနေနဲ့កောင်မာလေးထည့်ခြင်း ਨੇ sprite အနေနဲ့။အဲ့တော့ sprite ထည့်ခြင်း ਨੇ ဆိုရင်ဒီမှာ mouse ကလေးထောက်ပြထားပါတယ်။ mouse ထောက်ပြထားတဲ့နေရာလေးမြင်ရလားမသိဘူးเนาะ။အဲ့ဒီ mouse ထောက်ပြထားတဲ့နေရာဒီ sprite ထည့်တဲ့ဟာလေးဖြစ်ပါတယ်เนาะ။အဲ့တော့အဲ့ဒီ mouse ထောက်ပြထားတဲ့ sprite ထည့်တဲ့ဟာလေးပေါ့နှိပ်လိုက်ပါမယ်။ အော်နှ Hence, ိပ်လိုက်လို့ရှိရင်ဒီလိုလေးပွင့်လာမယ်เนาะအဲ့တော့ဒီလိုလေးပွင့်လာတဲ့ထဲကနေပြီးတော့မှကိုကြိုက်တဲ့ sprite လေးကိုရွေးချယ်လို့ရပါတယ်အဲ့တော့ကိုကြိုက်တဲ့ sprite လေးကိုရွေးတော့မယ်ဆိုရင် तू ကဘယ်လိုစီထားလဲဆိုရင် a b c d စီထားတယ်ဒီမှာဆိုလို့ရှိရင် a နဲ့စတဲ့နာမည်လေးတွေရင်လာပါတယ်ပြီးသွားတဲ့အခါကျတော့မှ b နဲ့စတာလေးတွေလာတယ်ဒီမှာ ball လို့เนาะဒီမှာအဲစသဖြင့် b နဲ့စတာ b နဲ့စတာပြီးတဲ့အခါကျတော့မှ bar လာလဲဆိုတော့ဒီမှာ b ပြီးသွားပြီဆိုမှ cake တို့ bar တို့ c နဲ့စတာလေးတွေလာတယ်เนาะအဲ့တော့ ကိုရနေပြီးတော့တခုခုကိုရှာကျင်နေဆိုရင် ABCD အစင်လိုက်စီထားတယ်ဆိုပြီးတော့အဲ့လိုလေးရှာလို့ရပါတယ်အဲ့တော့အဲ့ထဲကနေပြီးတော့ဒီကနေတဲ့ကောင်မလေးပေါ့နော်ဒီကနေတဲ့ကောင်မလေးကိုထည့်လိုက်မယ်ဟုတ်ပြီထည့်လိုက်ပြီထည့်လိုက်တော့သူကခက်ဆောင်းဆောင်းလေးဖြစ်နေသူတို့ဒီအဝိုင်းလေးရဲ့အလဲကောင်တက်တက်ကိုယောက်ချင်တာနော်အဝိုင်းလေးရဲ့အလဲကောင်တက်တက်ကိုယောက်ချင်နေဆိုရင်ကောင်မလေးပေါ့ကို mouse လေးထောက်လိုက်ပါ mouse ကိုဖိဆွဲပါ mouse ကိုမလွတ်နဲ့မလွတ်နဲ့ကောင်မလေးကိုဖိဆွဲလိုက်ကိုလ oj င်တဲ့နေရာကိုယောက်သွားအောင်နော် အဲ့တော့ကိုလိုချင်တဲ့နေရာလေးကိုရောက်တော့အောင်ကောင်မလေးကိုဖြीဆွဲလိုက်မယ်ဟုတ်ပြီအဲ့တော့ကောင်မလေးကဆက်ဆာချင်းအဲ့ဒီနေရာလေးမှာပေါ်နေမှာပေါ့အလဲကောင်လေးကိုဆွဲရွှေ့လိုက်တယ်နော်အလဲကောင်လေးအလဲကောင်လေးဆက်ဝိုင်းလေးရဲ့အလဲကောင်လောက်လေးပေါ့နော်အလဲကောင်လေးကိုဆွဲရွှေ့လိုက်ပါအဲ့တော့ဆွဲရှိလိုက်တော့ဒီကောင်မလေးကဒီလောက်လောက်လေးပေါ်နေတယ်ပေါ်နေတော့သူ့ကိုမပါလို့စီကြတယ်ဆိုတော့အဲသူ့ရဲ့ size ကိုသူ့ကိုနည်းနည်းလေး size ကြီးအောင်ပဲပေါ့ size ကြီးခြင်းလဲဆိုဒီမှာဒီထောက်ပြထားတဲ့အကွက်လေးတွေ့ရလားမသိဘူးနော် size ကဒီမှာဘလောက်ရေးထားလဲဆို100 အဲ့တော့နည်းနည်းလေးကြီးကျင်တယ်ဆိုတော့ site ကိုဘလောက်လောက်ထားကြည့်လိုက်မလဲဆိုတော့တရားနဲ့မှ10ဟုတ်တရား100လောက်ထားကြည့်လိုက်လို့ရှိရင်កောင်းမလေးရဲ့ site ကလေး ਆ ကြီးသွားပြီအဲ့တော့បើលុចចេញလာလဲဆိုရင်ဒီកောင်းမလေးទីเนาะဒီបើលុចចេញလာလဲဆိုရင်အလံလေးကိုနှိပ်လိုက်တာနဲ့ကကျနေတာเนาะအလံလေးကိုနှိပ်လိုက်တာနဲ့ဟ රි កောင်းမလေး ਆ ကကျနေတာအဲ့တော့အလံလေးကိုနှိပ်လိုက်ရင် အဲ့တော့ဒီအလံလေးကိုနှိပ်လိုက်တာနဲ့ဘာလို့ကျင်လဲဆိုတော့ကကျင်တာကကျင်တာဆိုတော့ခြေကလေးလှုပ်တယ်လက်ကလေးလှုပ်တယ်အမူအရာလေးတွေပြောင်းတာပေါ့နော်အဲ့တော့အလံလေးကိုနှိပ်လိုက်တာနဲ့လို့ပြောခြင်း advance ဆိုတာရှိပါတယ်ဒီမှာ advance เนาะ advance advance အဲ့တော့တနေရာနေတနေရာကိုရွှေ့နေ motion အမူအရာလေးတွေပြောင်းခြင်းနေအယောင်လေးတွေပြောင်းခြင်းနေ looks အရင်လက်ချာမှာပြောခဲ့တယ်เนาะအသံလေးတွေထည့်ခြင်းနေ sound နော်အခုကြာတော့ဘာလဲဆိုအလံလေးနှိပ်လိုက်တာနဲ့လို့ပြောခြင်း advance နော် advance အဲ့ဒီ advance တဲ့ကအလံလေးကိုနှိပ်လိုက်တာနဲ့လို့ပြောခြင်းရဲ့အဲ့ဒီအလံနှိပ်တဲ့ဥစ္စာလေးကို mouse နဲ့ဖိဆွဲခဲ့ပါဒီအလဲကောင်ရအောင်ဖိဆွဲပါအဲ့တော့တေးသေးလေးပေါ်တယ်တေးသေးလေးပေါ်လို့ကြီးကျင်တယ်ဆိုရင်ဒီမှာဒီအပောင်းလေးကိုနှိပ်ပြီးကြီးလို့ရပါတယ်သေးကျင်တယ်ဆိုရင်ဒီမှန်ဘလူးလေးတဲ့ကဒီမှာအနှုပ်လေးနော် mouse လေးနဲ့ထောက်ပြထားတယ်အဲ့ဒါလေးကိုလှုပ်ပြီးတော့မှသေးလို့ရပါတယ်အဲ့တော့ဒီမှာအလံလေးကိုနှိပ်လိုက်တာနဲ့ဘာလို့ချက်လာလဲ ကောင်မလေးကကကြင်တာအဲ့တော့ကကြင်တယ်ဆိုလို့ရှိရင်เนาะကကြင်တယ်ဆိုလို့ရှိရင်ကတယ်ဆိုတာဗာလို့တားလဲလက်ကလေးတွေလှုပ်တယ်ခြေောက်ကလေးတွေလှုပ်တယ်เนาะလက်ကလေးတွေလှုပ်တယ်ခြေောက်ကလေးတွေလှုပ်တယ်အမူးရီပြောင်းတာပေါ့အဲ့တော့အမူးရီပြောင်းတာမှန်သမ ्या စီဘယ်ထဲမှာရှိလဲဆိုတော့ looks ထဲမှာရှိပါတယ် looks looks ထဲမှာရှိတယ်အဲ့တော့ looks ထဲကနေအမူးရီမပြောင်းခင်မှာဒီကောင်မလေးမှာလက်ကလေးလှုပ်တာခြေောက်ကလေးလှုပ်တာစတဲ့အမူးရီဘယ်နှခုရှိသလဲလို့သိကြင်လား ဘယ်နှခုရှိတယ်လို့သိကျင်နေဆိုရင်ဘယ်ထဲကိုဝင်လိုက်မလဲဆိုတော့ costume နဲ့ကိုဝင်လိုက်မယ် costume เนาะဒီမှာ costume ဆိုတာရှိတယ်အဲ့တော့ costume ထဲမှာဆိုရင် costume ဘယ်နှခုရှိလဲဆိုရင်၄ခုရှိပါတယ်အဲ့တော့ပထမအူဆုံးတော့ကောင်မလေးကလက်ကလေးခြေရောက်ကလေးခြေရောက်ကလေးချထားတယ်နောက်တစ်ယောက် costume မှာဆိုတော့ဟောလက်ကလေး꽥ခြေရောက်ကလေး꽥ထားတယ်နောက်တစ်ယောက် costume မှာဆိုရင်လက်ကလေးမြောက်ခြေရောက်ကလေးမြောက်ထားတယ်ဟောနောက်တစ်ယောက် costume မှာဆိုရင်လက်ကလေးမြောက်ပြီးခြေရောက်ကလေးကြွထားတယ်စသဖြင့်သူ့မှာ costume ဘယ်နှခုရှိလဲဆိုရင် costume 4ခုရှိတယ်ပေါ့เนาะအဲ့တော့ဒီအမှုရာလေးတွေကိုတစ်ခုပြီးတစ်ခုပြောင်းလိုက်တယ်ဆိုရင်ဒါကရတဲ့ပုံစံဖြစ်သွားတာပဲเนาะအဲ့တော့သူ့ရဲ့အမှုရာနံပါတ်လေးတွေကိုကြည့်ကြည့်မယ်ဆိုရှေ့ကသူ့ရဲ့နံမဲနောက်ကဘာလားလဲဆို A နောက်တစ်ပုံကြတော့ B နောက်တစ်ပုံကြတော့ C နောက်တစ်ပုံကြတော့ D เนาะစသဖြင့်သူ့မှာဘယ်နှခုရှိလဲဆိုလို့ရှင်ရင် costume 4ခုရှိပါတယ်အဲ့တော့ဆက်ဆဆချင်းတော့ဒီပုံစံလေးပေါ်ခြင်းတာပေါ့အလံလေးနှိပ်လိုက်တာနဲ့ costume A လေးကိုပေါ်ခြင်းနဲ့နောက်ထပ်အမှုရာဘယ်နှခုပြောင်းသွားမလဲဆိုတော့နောက်ထပ်အမှုရာ ပုံးခုပြောင်းသွားမယ်เนาะအဲ့ဒါလေးကိုရေးကြဏအဲ့တော့ကုတ်ရေးမယ်ဆိုလို့ရှိရင်ကုတ်แท้ကိုပြန်သွားပါမယ် now အဲ့တော့ကုတ်လေးတဲ့ကိုပြန်သွားမယ်အလံလေးနှိပ်လိုက်တာနဲ့လို့ပြောခြင်းဒါလေးကိုလွတ်ပြစ်ခြင်းနဲ့လွတ်ပြစ်ခြင်းနဲ့ဆိုရင်ဖြီဆွဲပြီးဟိုဘက်แท้ကိုပြန်ပို့လိုက်ဒါဆိုလွတ်ပြစ်ပြီးသားဖြစ်သွားပြီเนาะအဲ့တော့အလံလေးနှိပ်လိုက်တာနဲ့လို့ပြောခြင်း events แท้ကနေပြီးတော့เนาะ advance แท้ကနေပြီးတော့အလံလေးကိုနှိပ်လိုက်တာနဲ့အမှုရာပြောင်းခြင်းနဲ့အမှုရာပြောင်းခြင်းနဲ့အယောင်ပြောင်းခြင်းနဲ့ဘယ်ထဲမှာရှိလဲ looks looks เนาะတောက်နေလို့နောက်ကနေလိုက်ပြောကြည့်အဲ့ဒါမှရပါမှာ အဲ့တ nah ော့အဲ့ဒါမှမှတ်မိသွားမှာပေါ့နော်အဲ့တော့အမူအရာပြောင်းခြင်းနဲ့အယောင်ပြောင်းခြင်းနဲ့ဘယ်တမ်းမှရှိလဲ looks looks เท่မှာရှိတယ်အဲ့တော့ looks เท่ကိုသွားပါမယ် looks เท่ကနေပြီးတော့အမူအရာကိုခုနကပြောပြီးသွားပြီဘာလို့ခေါ်လဲဆိုရင် costume ပုံစံလေးတွေပြောင်းတာပုံစံလေးတွေပြောင်းတာကို costume လို့ခေါ်တယ်အဲ့တော့ costume A စစချင်းပေါ်ခြင်းနဲ့ဆိုဒီမှာဒီမှာတွေ့ပါပြီ switch costume to ဟုတ်ပြီ costume number ဘာပေါ်ခြင်းလဲဒီမှာဒီဘေးကမြားလေး down arrow လေး မြားလေးကိုနှိပ်လိုက်နှိပ်လိုက်လို့ရှင်ဆက်ဆာချင်းလက်ကလေးခြထားတဲ့ပုံလေးပေါ်ကျင်းတယ်ဒီမှာနှိပ်လိုက်လို့ရှင်ဟောလက်ကလေးခြ၆လေးခြထားတဲ့ costum a လေးပေါ်တယ်အဲ့တော့ costum a ရဲ့နောက်မှာနောက်ထပ် costum ဘယ်နှခုရှိလဲဆိုတော့စုစုပေါင်း costum ရှိတာကဒီမှာ costum ၄ခုဝင်ကြည့်လိုက်မယ်စုစုပေါင်း costum ရှိတာက၄ခုရှိပါတယ်เนาะ၄ခုရှိတယ်အခု a ပေါ်ပြီးသွားပြီဆိုတော့နောက်ထပ်ဘယ်နှခုကျန်လဲဆိုတော့၃ခုအဲ့တော့ဘယ်နှခါပြောင်းကျင်လဲဆိုရင်၃ခါပြောင်းကျင်ပါတယ် အဲ့တော့သုံးခါပြောင်းကျင်တယ်ဆိုရင်သုံးခါသုံးခါဘယ်နာကလှုပ်ချင်းလဲသုံးခါလှုပ်ချင်းတယ်သုံးခါလှုပ်ချင်းတယ်ဆိုရင် control control ရဲကနေပြီးတော့เนาะ control ရဲကနေပြီး repeat 10ဆိုတာ10ခါလှုပ်မယ်လို့ပြောတာအဲ့တော့အဲ့ဒါလေးကိုဖိဆွဲပြီးယူလိုက်မယ် mouse ကလေးနဲ့ဖိဆွဲပြီးယူလိုက်မယ်အဲ့တော့ repeat 10ဆိုတာ10ခါလှုပ်မှာအဲ့တော့အခုကသုံးခါလှုပ်ချင်တာဖြစ်တဲ့အတွက် repeat 3เนาะသုံးခါလှုပ်မယ်ဘာလှုပ်ချင်တာလဲเนาะဘာလှုပ်ချင်တာလဲဆိုတော့အမူအရာပြောင်းချင်တာ အမှ a, ုရာပြောင်းနေတာဖ <laughs> ြစ်တ <oyun> ဲ့အတွက် looks แท้ကနေပြီးတော့အမှုရာပြောင်းတာဒီ next costume အဲ့တော့ဒါလေးထည့်လိုက်မယ်အဲ့ဒါဆိုရင်ပြီးသွားပြီเนาะအဲ့တော့ပြန်ပြီးတော့လှုပ်ပြပါမယ်လှုပ်လိုက်မယ်ဖြीဆွဲပြီးတော့ဒီဘက်ထည့်ထည့်လိုက်တယ်အဲ့ဒါဒီလှုပ်ပြတာပါအဲ့တော့အလံလေးကိုနှိပ်လိုက်တာ ਨੇ လို့ပြောခြင်း advance แท้ကနေအလံလေးကိုနှိပ်လိုက်တာ ਨੇ အဲ့တော့စစချင်းဆိုရင်အမှုရာ a ပေါ်ခြင်း ਨੇ အမှုရာပြောင်းတဲ့အយ៉ាងပြောင်းတဲ့ဘယ်တမ်းမှရှိလဲ looks looks လိုက်ပြောခြင်းเนาะ looks แท้မှာရှိတယ် ကိုတတ်မှတ်တဲ့အမှုရာကိုပြောင်းခြင်းရင် switch case u2 เนาะကိုတတ်မှတ်တဲ့အမှုရာကိုပြောင်းခြင်းလည်းဆိုရင် switch case u2 ဘာလို့ပေါ်ခြင်းလဲ a ဒါလေးလည်းရိုက်ပြခြင်းเนาะ switch case u2 a အဲ့တော့ a ပြောလိုက်ပြီဆိုရဲအတွက်သူ့မှာနောက်တစ်ခါရှိလဲ3ခုအဲ့တော့ဘယ်နှခါပြောင်းခြင်းလဲ3ခါပြောင်းခြင်း ਨੇ 3လာပြောင်းခြင်းလည်းဆို control r ကနေပြီးတော့มา repeat เนาะ repeat ဘယ်နှခါလဲ3ခါ3ခါ3ခါဆိုတော့ repeat 3ပါလို့ရှင်းတာလဲအမှုရာပြောင်းခြင်းတာအမှုရာပြောင်းခြင်းဘယ်တဲ့မှာရှိလဲ looks theme มาชื ju, ่อเลย looks theme มาอ่อ looks theme ก็นี่ next costume เนาะเซ็ตเสร็จปุ๊บแล้วเปลี้ยงตัวอ่อแล้วสู่รันจิบมามั้ยอ๋อกอมมะนี่อมูยานี่เปลี้ยงออกแล้วดังนั้นอมูยาเปลี้ยงน่ะยันเห мян เนาะดับไลดะโลเปะฟุๆๆๆๆสู่ยันเห мян ตัวเลยฮะอมูยาเปลี้ยงน่ะทุกคนน่ะทุกจะขณะณีบาวขณะณีบาวขณะณีบาวโหลบอกเฉินเลยสุ้ย controler ก็นี่ wait 1 second เนาะอ่อขณะณีบาวโหลบอกเฉินเขียนไลท์บอกจิเนาะขณะณีบาวโหลบอกเฉิน control แรกเนี่ย wait 1 second เนาะเออขนาดนี้ปองรู้ပြောကျင်တယ်ဆိုရင် control แรกนี่ wait 1 second อ๋อเอ้าล่ะส่วนဒီมาကြည့်လိုက်အမူအရာလေးကိုဖြည်းဖြည်းချင်းလေးပြောင်းသွားတာเนาะកောင်မလေးဖြည်းဖြည်းချင်းလေးပြောင်းသွားတယ်အဲ့တော့1 second ဆိုလို့ရှင်အမူအရာလေးကပြောင်းနေဒါမင်းเนี่ยဘယ်လိုလေးပြောင်းလဲဆိုတော့ဖြည်းဖြည်းလေးဖြည်းဖြည်းလေးပြောင်းနေအာရမ်းကြလွန်းနေเออ wait 1 second 1 second ကြီးမ쌓တော့ဘူးတစ် second ရဲ့တစ်ဝက်လို့ပြောခြင်း 0. 5ပါလို့ဆိုတော့0နဲ့1နဲ့ဈာတယ်မှာရှိတာ0နဲ့1နဲ့ဈာတယ်မှာရှိတာကိုပြောင်းခြင်းရဲ့0.5 0.5ဆိုတာတစ်စကန့်ရဲ့တစ်ဝက်။အော်အဲ့ဒါဆိုတော့ကောင်မလေးရအမူအရာလေးကိုဒီလိုလေးပြောင်းသွား။ဟာနေအောင်အယောင်လေးလည်းပြောင်းအောင်မယ်။เนาะအယောင်လေးပြောင်းခြင်းတယ်အမူအရာပြောင်းတယ်အယောင်ပြောင်းတယ်ဘယ်တော့မှရှိလဲဖြေကြည့်เนาะဘယ်တော့မှရှိလဲ looks သဲမှာရှိတယ်။ဒါကြောင့်ဒီချယ်ရို list သဲကိုသွားပါမယ်။အဲ့တော့ looks သဲကနေပြီးတော့ဒီမှာတွေ့လား chain color အယောင်ပြောင်းခြင်းတာ။အဲ့တော့ next costume ဆိုရာဒီအမူအရာပြောင်းတယ်အယောင်လေးပြောင်းခြင်း chain kala yang Myanmar ဆီလို့ခဏနေအောင်ခဏနေအောင်လို့ပြောခြင်း weight control ရဲ့အကနော် run ကြည့်ပါမယ်ဟောအင်ကြီးလေးတွေရောအောင်လေးတွေပြောင်းသွားပြီဒါပဲအလောက်လောက်တဲ့ပုံစံကအဲ့တော့ repeat 3ဆိုလို့ခြင်းပဏ္ခါလောက်မှာလေး၃ခါလောက်မှာပေါ့ repeat 17ဆိုလို့ခြင်း၁7ခါကာမှာ run ကြည့်မယ်နော်ဒါပထမ၁7ခါဆိုတာကသူ့ရဲ့ပထမအုံဆုံးပေါ်တဲ့ဟာဟောအပါဝင်နော်အပါဝင်ပထမအုံဆုံးပေါ်တဲ့ပုံပြီးရင်နောက်ထပ်၁7ခါဆိုတော့၁2ခါပေါ့ဒီ1 2 3 ရင်ကြည့်နော်အဲ့တော့စုစုပေါင်းဘယ်နှခါလောက်မလဲဆိုတော့27ခါလောက်မှာ57ခါလောက်ပြီးတာနဲ့ရက်သွားပြီနော်အဲ့တော့ဒီလိုပုံစံမျိုးလေးအလုတ်လုပ်ပါရယ်နော်ဒီလိုပုံစံမျိုးလေးအလုတ်လုပ်ပါရယ်ဒါဆိုရင်ဒါလေးရမယ်နဲ့တူတယ်နော်ကောင်မလေးကရတာလေးရမယ်နဲ့တူတယ်ဩော်အဲ့တော့ကောင်မလေးကကရနေပြီဟုတ်ပြီအဲ့တော့ကောင်မလေးကရနေတဲ့အ usa ကဘယ်နှခါလောက်လဲအဲ့တော့ဒီမှာပြောတော်တာက control R ကနေ repeat ten control R ကနေ repeat ten ဆိုရင်ဘယ်နှခါလောက်လဲ repeat 10ဆိုရင်10ခါလောက်တယ် repeat 11ဆိုရင်10တစ်ခါလောက်တယ်ဒါပဲเนาะကဲဟုတ်ပြီအဲဆိုဒီတစ်ခီပြီးသွားပြီဒီတစ်ခီပြီးသွားပြီဆိုလို့ရှိရင်နောက်ထပ် sprite လေးတစ်ခုလောက်ထည့်ကြီးလိုက်ရအောင်အဲ့တော့ဒီထဲကိုသွားပါမယ်ဒီထဲကနေဟောဒီកောင်လေးအဲဒီកောင်လေးထည့်ခြင်းတယ်ဒီកောင်လေးထည့်ခြင်းတယ်ထည့်လိုက်တယ်သူ့ဟိုဘဲနေရာမှာပေါ်လိုက်မလဲဆိုတော့ဩဒီနေရာလောက်မှာပေါ်လိုက်မယ်เนาะသူ့ဟိုဒီနေရာလောက်မှာပေါ်လိုက်မယ်ဟုတ်ပြီ အလံလေးနှိပ်လိုက်တာနဲ့အလံလေးကိုနှိပ်ရမ်းလိုက်တာနဲ့ဒီကောင်လေးအမှုရာပြောင်းကျင်တာအဲ့တော့အမှုရာဗားရီရှိလေကြည့်ကြည့်မယ် cost 2အမှုရာနှစ်ခုရှိတယ်အဲ့တော့အဲ့ဒီအမှုရာနှစ်ခုကိုပြောင်းမယ်ပြောင်းမယ်ဆိုရင်အလံလေးနှိပ်လိုက်တာနဲ့လို့ပြောတဲ့အတွက် advance တဲ့ကနေအလံလေးနှိပ်လိုက်တာနဲ့เนาะအလံလေးနှိပ်လိုက်တာနဲ့ဘယ်နှခါပြောင်းကျင်တာလဲပထမဦးဆုံးဘာပြောင်းကျင်လဲဆို cost 2လဲကိုကြည့်ပါမယ်ဓမ္မဆိုလို့ရှိရင် drank kit ဆိုတာပေါ်တယ်နောက်တစ်ခုက drank kit b ဆိုတာပေါ်တယ်အဲ့တော့ပထမဦးဆုံးကဒီ kit ဆိုတဲ့ဟာလေးပေါ်နေတာ ပေါ်ကြနာဖြစ်တဲ့အတွက် looks แท้ကနေအမူအရာပြောင်းနေဆိုရင်ဘယ်တည်းမှရှိလဲဖြည့်ကြည့်เนาะ looks แท้မှာရှိတယ်အဲ့တော့ပထမအ우ဆုံး drank give ကိုပေါ်ကြနာဖြစ်တဲ့အတွက် switch costume to drank give เนาะအဲ့တော့နောက်ထပ်កောင်မလေး ਨੇ တူသွားအောင်កောင်မလေးရဗနခါပြောင်းလဲဆက်တခါပြောင်းနေအဲ့ဒါဆိုသူလည်းဆက်တခါပြောင်းလိုက်မှာပေါ့အဲ့တော့ဆက်တခါလောက်ဝင်နေဆိုရင် repeat 10ဆိုရင်10ကလောက်မယ်ဆက်တခါလောက်ဝင်တော့ repeat 11အမူအရာပြောင်းခြင်း ਨੇ ဘယ်တည်းမှရှိလဲဖြည့်ကြည့်ပါ ဟုတ်တယ် look stream မှာရှိတယ်အဲ့တော့ look stream ကိုသွားမယ် look stream ကနေ next costume ဟာအဲ့ဒါဆိုရင်ဓာတ်လိုက်တလူကြီးပြောင်းနေတော ओ, ့မှာခဏနေအောင်ခဏနေအောင်လို့ပြောချင်း control ရဲကနေ wait เนาะ1 second ဆိုရရန်ကြမှာဆိုလို့ second wait ဆိုရင်0.5အော်ဒါဆို range ပြပါမယ်ဟောဘာဖြစ်လဲဆိုတော့ဒီကောင်းလေးရဒီမှာအတန်လေးတွေမြည်တဲ့ပုံစံလေးတွေဩအမူအရာလေးတွေပြောင်းနေတွေ့လားကဲဒါဆိုဒီထိပ်ပြီးသွားပြီအဲ့ဒါဆိုနောက်ထပ်တစ်ခါလောက်ထပ်ထည့်ကြကြအောင် နောက်ရက်တစ်ခုလောက်ဒီတစ်ခါဘဲကောင်လေးကိုထည့်မလဲဆိုတော့သူထဲမှာဘုံလေးပါတယ်ဘုံလေးဘုံလေးဘုံလေးပါတယ်ဆိုတော့ဟောဒီမှာတွေ့ပြီเนาะ drum ဆိုတော့ d တဲမှာရှိတာပေါ့ a b c d အဲ့တော့ဒီကောင်လေးကိုထည့်လိုက်မယ်ဟုတ်ပြီဒီကောင်လေးကိုဘယ်နေရာမှာပေါ်ခြင်းလဲဆိုတော့ဒီနေရာလောက်မှာပေါ်လိုက်မယ်เนาะအဲ့တော့သူကလည်းအလံလေးနှိပ်လိုက်တာနဲ့သူထဲကိုကြီးကြီးမြဲ costume လေးတွေရှိတယ်နှစ်ခုရှိပါတယ် အဲ့တော့အလံလေးကိုနှိပ်လိုက်တာနဲ့เนาะပရမအုဆုံးတော့ဘာကော့စတူးပေါ်ကျင်လဲဆိုတော့ A ဒီမှာเนาะတွေ့လာနောက်မှာ A ဆိုရာပါတယ်နောက်ထပ်ဟာ B အဲ့တော့ A နဲ့ဟာပေါ်ကျင်တယ်အလံလေးနှိပ်လိုက်တာနဲ့လို့ပြောကျင် advance တဲ့ကနေအလံလေးကိုနှိပ်လိုက်တာနဲ့เนาะအလံလေးကိုနှိပ်လိုက်တာနဲ့ပရမအုဆုံးပေါ်ကျင်တာအမူအရာပြောင်းကျင်တယ် looks တွေမှာရှိပါတယ် looks တွေကနေပြီးတော့မှဘာလေးရွှေ့လိုက်မလဲ switch case to A เนาะ A လေးရွှေ့လိုက်မယ် ele ယူလိုက်ပြီးသွားလို့ရှိရင်ကောင်မလေးနဲ့တူသွားအောင်ဘယ်နှခါလောက်မှလဲ7ခါ7ခါလောက်ချင်နေဆိုရင် control nei, no? le, le, R ကနေ repeat เนาะဘယ်နှခါလောက်မလဲ7ခါပါလောက်မှလဲအမူအရာပြောင်းမယ်အမူအရာပြောင်းရင်ဘယ်မှာရှိလဲ looks တဲမှာရှိတယ်ဟုတ်တယ်အဲ့တော့ looks တဲမှာရှိတာဖြစ်တဲ့အတွက် next costume เนาะအဲ့တော့ next costume ခဏနေဦးခဏနေဦးဉာဏ်ကြီးမပြောင်းနဲ့လို့ပြောခြင်း control R ကနေ wait 1 second အဲ့တော့1နေရာမှာဘာပြောင်းလိုက်မလဲ second wait 0.5 อ่าจะเฮรันจีไล่มั้ยห่อดีโลเล่ผิดนี่ด้ไล่เดี๋ยวๆဒီဘက်ဟာလေးကလဲလှုပ်ဟိုဘက်ဟာလေးကလဲလှုပ်ဟာဒီလိုပုံစံမျိုးလေးဖြစ်เออ तू อ่ะโหเป้เนเน่แกက်တယ်ဒီဘက်လေးเนเน่โตไล่มั้ยผีซွဲไล่だบ่เนาะ mouse เล่เนี่ยอัลแลนเล่냅ပြီးรันจีပါมั้ยห่อဒီมากနေပြီးဒီทียะทวายเนาะဒီทียะทวายပြီးเออဒီทียะทวายပြီးဆိုတော့บาเล่แท้ลุ๊กจิมั้ยเล่ဆိုတော့เนาะဒီทียะทวายပါပြီးเออဒီทียะทวายပြီးဆိုတော့ तचीन လေးထည့်ကြအောင်တချင်းလေးတချင်းလေးเนาะဒီတိုင်းကြီးကနေတာမလှဘူးတချင်းလေးထည့်ကြီးမြဲအဲ့တော့တချင်းလေးထည့်နေဆိုဒီမှာ mouse လေးထောက်ပြထားတာမြင်ရလားမသိဘူးထည့်ထားတဲ့ backdrop လေးပေါ်မှာเนาะ mouse လေးထောက်ထားတာ mouse လေးထောက်ထားတာမြင်ရရเนาะဟုတ်ပြီ mouse လေးထောက်ထားတယ်အဲ့ဒီ mouse လေးထောက်ထားတယ်ဆိုရင်ဒီမှာတွေ့လား backdrop ပုံလေးပေါ်လာတယ်အဲဒါ mouse လေးထောက်ထားတာ backdrop ပုံလေးပေါ်လာဒီမှာ mouse လေးထောက်ထားเนาะအဲ့တော့အဲ့ဒီ mouse လေးထောက်ထားတဲ့ backdrop လေးပေါ်လာပြီဆိုအဲ့ backdrop မှာတချင်းလေးထဲမှာအဲ့တော့အလံလေးနှိပ်လိုက်တာ ਨੇ လို့ပြောခြင်း even stage ကနေအလံလေးကိုနှိပ်လိုက်တာ ਨੇ เนาะ advance stage ကနေအလံလေးကိုနှိပ်လိုက်တာ ਨੇ 봐လို့ရှင်လဲသချင်းဖြုန်ကျင်တယ်သချင်းသချင်းเนาะသချင်းဖြုန်ကျင်တယ်သချင်းဖြုန်ကျင်လဲဆိုရင်သချင်းလေးထဲကျင်ဒီပုံမှာကုတ်အမူအရာဆိုလို့ရှင်ရင်ဒီနေရာမှာရှိတယ်အသချင်းထဲကျင်လဲဆိုရင်ဆောင်းအဲ့တော့ဘယ်ထဲကိုသွားမလဲအပေါကဆောင်းတဲ့ဟိုယင်သွားရတာเนาะအပေါကဆောင်းတဲ့ဟိုအပေါကဆောင်းတဲ့ဟိုသွားပြီးတဲ့အခါကျတော့မ ဒီအောင်မှာပါလိရှိလေဆိုတော့ဒီမှာ mouse ထောက်ထားတဲ့နေရာလေးတွေ့ရလားမသိဘူးเนาะ mouse လေးထောက်ပြထားတယ်အဲ့ဒီ mouse ထောက်ထားတဲ့နေရာလေးကိုထောက်လိုက်ပါပြီးရင်အဲ့ဒီပုံနှိပ်လိုက်ပါဒါဆိုတခြင်းနေတဲ့ဟိုရောက်သွားအဲ့တော့တခြင်းနေတဲ့ဟိုရောက်သွားတော့တခြင်းနေတဲ့မှာနည်းနည်းရှည်တဲ့တခြင်းလေးတွေကိုလိုချင်ဗဲတဲ့မှာရှိလေဆိုတော့ loops သေးမှာရှိတယ် loops loops သေးကိုသွားလိုက်ပါမယ်အဲ့တော့ကိုကတခြင်းတန်လေးတွေကိုမြည်ပြီးတော့နားထောင်ကြည့်ခြင်းတယ်ဆိုရင်ဒီမှာအဝိုင်းလေးထဲမှာတတိကံလေးတွေပေါ်ထောက်ကြည့်လိုက်အဲ့ဆိုတခြင်းတန်ကြားရတယ်เนาะ အဲ့တော့ဒီချေတို့တချင်းလေးမျိုးစုံရှိပါတယ်နော်။အဲ့ဒီကမှတချင်းလေးတွေကိုကိုကြိုက်ကြလေးနားထောင်ကြည့်ပါ။နားထောင်ကြည့်ပြီးတချင်းလေးထည့်မယ်။အဲ့တော့ဒီချေကတော့ဒီရှိကဒီတချင်းလေးကိုထည့်မယ်ဆိုအဲ့ဒီတချင်းပေါ့ကိုနှိပ်လိုက်ပါ။အဲဆိုအဲ့ဒီတချင်းလေးကဒီမှာပေါ်လာပြီနော်။အဲ့တော့ပေါ်လာတဲ့အချိန်ကျတော့မှကုတ်သေးမှသွားထည့်မယ်ဆိုဟောဒီမှာထောက်ပြထားတာတွေ့လား။ကုတ်သေးကိုသွားထည့်ခြင်းတော့ဘယ်ထဲကိုသွားမလဲ။ကုတ်သေးကိုသွားထည့်မယ်ဒီမှာထောက်ပြထားတယ်နော်။အဲ့တော့အဲ့ဒီကုတ်လေးပေါ့ကိုနှိပ်လိုက်ပါမယ်။နှိပ်လိုက်တော့တချင်းထည့်ခြင်းနဲ့ဆိုရင်ရွေ့ခြင်း motion အမူအရာပြောင်းခြင်းနဲ့အယောင်ပြောင်းခြင်းနဲ့ looks တချင်းထည့်ခြင်းနဲ့ sound အဲ့တော့တချင်းလေးကိုပြီးအောင်ဖွင့်ပါလို့ပြောခြင်းဒီထည့်ရကနေ play sound ဆိုတာလေးဆွဲထည့်လိုက်ပါမယ်အဲဒါဆို run ကြီးလိုက်မယ်နော်ဟောရသွားပြီเนาะအဲ့ဒါဆိုလို့ရှိရင်ကလို့ပြီးသွားပြီအဲ့တော့ဒီလိုလေးရေးပြီးပြီးသွားပြီဆိုရင်နောက်ထပ်ဒီချေတို့ဖွင့်နေဆိုရင်ဒီဖိုင်လေးကိုပြန်တွေ့အောင်လို့ဒီဖိုင်လေးကိုမလုပ်ထားရမလဲဆိုတော့တင်ထားရပါမယ်အဲ့တော့ဒီဖိုင်လေးကိုတင်ပါမယ် ဒီဖိုင်လေးကိုသိမ်းတော့မယ်ဆိုလို့ရှိရင်ခုနကဖိုင်လေးပေါ့เนาะဖိုင်လေးမှာဒီမှာဆိုလို့ရှိရင် minimize ဆိုတာရှိတယ် minimize minimize ဆိုတာအနှုတ်လေးပေါ့เนาะအဲ့တော့အဲ့ဒီ minimize လေးကိုနှိပ်လိုက်နှိပ်လိုက်လို့ရင် desktop ပေါ်ရောက်သွားမယ်အဲ့ဒီ desktop ပေါ်မှာဒီမှာ computer ပုံလေးရှိပါတယ်เนาะဒီမှာထောက်ပြထားတယ် computer ပုံလေးရှိပါတယ်အဲ့ဒါလေးကိုနှစ်ချက်နှိပ်ပြီးဝင်လိုက်ပါမယ်ဝင်လိုက်လို့ရင်ဒီ computer ထဲမှာဆိုရင်ဒီဘက်ကကြည့်လည်းရတယ်ဒီမှာ c ဆိုတာရှိတယ် data d ဒါစက်တစ်လုံးနဲ့တစ်လုံးနဲ့မတူရဘူးเนาะတချို့စက်တွေမှာ c တစ်ခုပဲရှိတယ် တချို့စက်တွေမှာကျတော့ D မရှိဘူး E ရှိတယ် data E တော့ဓာတ်ရရှိတယ်เนาะကိုအဆင့်ပြည်တယ်ထဲကိုဝင်လိုက်ပါအဲ့တော့ဒီချာကတော့ဘယ်ထဲကိုဝင်လိုက်မလဲဆိုတော့ data D တည်းကိုဝင်လိုက်မယ်เนาะ D တည်းကိုဒီဘက်ကဝင်လဲရတယ်เนาะဒီဘက်ကနေနှိပ်ဝင်လိုက်လဲရတယ်အဲ့ဒါဆို D တည်းကိုရောက်သွားမယ်အဲ့ဒီရောက်သွားတဲ့အဲထဲမှာဒီချေတို့ကကိုနာမည်လေးနဲ့ဖူရာလေးစောက်ခြင်းတာကိုနာမည်လေးနဲ့ဖူရာလေးစောက်ခြင်းတယ်ဆိုရင်ဒီလိုလွတ်တဲ့နေရာပေါ့လွတ်တဲ့နေရာမှာ right click right click right click ဆိုတာပါလဲဆိုတော့ mouse မှာဆိုရင်နှိပ်เสียကနှစ်ဖက်ပါတယ် နောက်ဘက်ပါတယ်ထဲကဒီချေတော့ပုံမှန်နှိပ်နေကြဟာမဟုတ်တဲ့တခြားတစ်ဖက်ကိုနှိပ်လိုက် right click အဲဆိုဒီလိုလေးပေါ်လာမယ်အဲ့ဒီဒီလိုလေးပေါ်လာတဲ့ထဲကနေအောင်နေရာလေးတစ်ခုဆောက်ချင်တာနေရာလေးကို folder လို့ခေါ်တယ် folder လေးတစ်ခုဆောက်ချင်တာအဲ့တော့ right click ထောက်လိုက်ရင်ဒီလိုလေးပေါ်လာမယ်ပေါ်လာတဲ့ထဲကနေအစ်ဆောက်ချင်တာဆိုတော့ဒီမှာ new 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 เนาะ new လေးကိုထောက်လိုက်လို့ရှင်ဒီဘေးမှာပေါ်လာတယ်ပေါ်လာတဲ့ထဲကနေပြီးတော့မှာအပေါဆုံးက folder ဆိုတာလေးကိုရွေးလိုက်တယ် ရလိုက်လို့ရှိရင်ဘာမှနှိပ်စရာမလိုဘူးကီးဘုတ်ပေါ်ကနေပြီးတော့ကိုပေချင်တဲ့နံပါတ် पे လို့ရပါတယ်အဲ့တော့အဲ့တော့ကိုနံပါတ်လေး ਨੇ ဆောက်လိုက်မယ်လို့ပြောတဲ့အတွက်ကိုနံပါတ်လေး ਨੇ ဆောက်လိုက်မယ်ဆိုတဲ့အတွက်ဒီနေရာမှာရိုက်လိုက်မယ်မြန်မွန် A เนาะဒီချာနံပါတ်ရိုက်လိုက်မယ်အဲ့ဒါဆိုလို့ရှိရင်ဆောက်လို့ပြီးသွားပြီအဲ့တော့ဒီကောင်းလေးကဘယ်မှာရှိလဲ D အောက်ကเนาะ D ရှိတဲ့လူကလည်း D ဆောက်ဗောเนาะ E ရှိတဲ့လူကလည်း E ဆောက်ဗောเนาะဒီကျဲကတော့ဒီမှာ D ရဲ့အောက်မှာ မျက်မှောင်အေးဆိုရဲဒီမှာမျက်မှောင်အေးဆိုရဲနာမည်လေးနဲ့ folder လေးဆောက်လိုက်တယ်ရပြီဒါလေးကို paste ပြလိုက်တော့ paste ပြလိုက်ပြီးတော့အလိုရှင် minimize လုပ်ထားတာဖြစ်တဲ့အတွက်ဒီအောင်မှာဒီမှာ sketch လေးရှိတယ်အဲ့ဒါလေးကိုနှိပ်ပြီးပြန်ဖွင့်လိုက်ပါမယ်ဖွင့်လိုက်ပြီးတော့သ ẽ ့မယ်ဆိုရင်ဒီမှာကဘာလုံးလေးရှိတယ်ကဘာလုံးလေးရဲ့ဘေးမှာ fine ဆိုတာရှိတယ် fine fine နောက် file လေးကိုနှိပ်လား file လေးကိုနှိပ်လိုက်ပြီးတော့ computer ရဲ့အောက်သ ẽ ့တာကို save လုပ်တယ်လို့ခေါ်တယ် save ဆိုတာသ ẽ ့တာအဲ့တော့ s a v save ဆိုတာလေးကိုနှိပ်လိုက်ပါမယ် s a v save เนาะနှိပ်လိုက်မယ် နိုင်လိုက်ပြီးသွားလို့ရှိရင်ဒီဘဲဘေးမှာပေါ်လာတဲ့កောင်းလေးကိုဒီမှာတွေ့လာអេဒီလိုလေးဆွဲជួយပြီးជីលុយရတယ်เนาะဒီလိုလေးဒီដំលីបော် ਉਹ ភីဆွဲជួយပြီးជីលុយရပါတယ်អើលរអេ ਠ េះကនេះទីជាបាលីကိုយុយလိုက်មិលឌីរဲអូទွားလိုက်មិលអស់ចុះဒီမှာឌីរဲះហៃបေါ်လာពីអេ ਠ េះကនេះពីរဒီမှာឌីអောက်កអដំលីကိုဆွဲជួយပြီးលៃសាលុយရတယ်ញាមွန်អេဆိုတဲ့ណាមិဒီမှာត្រួយពីញាមွန်អេអើឡាលីကိုណេលလိုက်មិ Open លោកလိုက်មិអោះឌីថេះអូយកទោពីអស់ចុះទីជាឬဒီនាម៉ាហ្វ াইন ណាមិရាយရមិអើលរဒီក အဲ့တော့ပထမအ우ဆုံး project ကရတာဖြစ်တော့တယ် number 1 dance ဆိုပြီးတော့တင်လိုက်မယ်အဲ့တော့တင်မယ်ဆိုတော့ save ဒါပဲအဲ့ဒါဆိုလို့ချင်းအစ်တေးရေးခြင်းနဲ့ဆိုဘယ်လိုရေးမလဲအစ်တေးရေးခြင်းနဲ့ဆိုရင် fine เนาะဒီကဘာလုံးလေးတွေက file လေးကိုနှိပ်မယ်အစ်ဆိုတော့ new အဲ့တော့ new ဆိုလို့ချင်း okay တဲ့အစားထိုးมาล่ะ okay ဒါဆိုလို့ချင်းကိုရေးခြင်းနိုင်ရေးလို့ရပါတယ်အမဟူခုနတိတ်ထားတဲ့ file လေးကိုပြန်ဖွင့်ကြည့်ခြင်းနဲ့ အဲ့တော့ဒီချာတော့ခုနကအသိမ်းထားတဲ့ဖိုင်လေးကိုပြန်ဖွင့်ကြည့်ချင်တယ်ဆိုရင်ဖိုင်ထဲကနေပဲအစ်ထယူခြင်း new တင်ချင်တယ်ဆိုရင် save နောက်ဖွင့်ချင်တယ်ဆိုရင် load load ဆိုတာဖွင့်တာအဲ့တော့ load load ကိုနှိပ်လိုက်မယ်အဲ့တော့ထုံးစံတိုင်းဒီဘက်ပေးချမ်းလေးကဒါလေးကိုဖိဆွဲပြီးဆွဲလို့ရပါတယ် eighthian ဒီခုနကဒီချာသိမ်းခဲ့တာပဲထဲကိုသိမ်းခဲ့တာလေမျက်မှုံအဲဒဲကိုသိမ်းခဲ့တယ်အဲ့တော့ဒီကောင်လေးကိုဆွဲရွှေ့ဆွဲရွှေ့ပြီးတော့မှဒီမှာမျက်မှုံအဲဒဲကိုဝင်လိုက်မယ်ဝင်လိုက်ပြီးသွားတော့မှခုနကသိမ်းခဲ့တာ dance ဒါလေးကိုရွှေ့လိုက်ပါမယ် open လုပ်လိုက်မယ်ဟောဒါဆိုလို့ရှိရင်ရသွားပ <laughs> ြီအဲ့တော့ ran ကြည်မယ်အော်ဆက်တခါเนาะမူရင်းပုံရဲ့နောက်ထပ်ဆက်တခါရဲ့ပြီးတာနဲ့ညက်သွားပြီအဲ့တော့ဒါလေးကိုတီးတီးလေးကြည်ရတာအမရအောင်ချဲ့ကြည့်ကြတယ်ဒီမှာမြားလေးလေးကူဘေးကနေတဲ့ဟာလေးရှိပါတယ်ချဲ့ကြည့်လို့ရတယ်အဲ့တော့ချဲ့လိုက်မယ်ချဲ့ပြီးသွားရင်ဒီမှာအလံလေးကိုနှိတ်ကြည့်လိုက်မယ် ແກ່ອະລາຊິລຸຊິຍຍ່າບາບີຈາໂຣນອກແລະຈາຈາມາເບໄປດ້ວຍຈະບາມେ